မြန်မာနိုင်ငံစစ်ကောင်စီရဲ့နေ့မြစီမနျူးစာဝါမြစီမတရေအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကတော့မှုပါအခုတက်ဆက်ပေးသွားမယ့်သတင်းတွေကတော့အာနာသိမ်းပြီးတဲ့နောက်ဆေးရဆွေးမှုတွေပုံမှန်များပြလာကြောင်းကုလဆောင်စန်းစစ်ဆေးအဖွဲ့ပြောရတဲ့သတင်းစီးပွားရေးလုပ်ငန်းရှင်ဦးမဝိတ်ပြန်လည်လွတ်မြောက်တဲ့သတင်းကိုရန်ချမ်းကိုမီရှယ်ဆန္ဒပြမှုအတွက်စီရီအာနာပိုင်းတွေကိုတာလီဘန်ရှုံချရတဲ
see a pepuri tringo, tinsa pitamaba. Did the name of Jesu, Meshuichiga, tinsa pitamaba. Begin at Nedre. Sikong siga tsuno net, say Yasuwe Muri, titi tata pumia la de lu. Kula tamagaye, Yamananga saya, Lulato, Sonsan Sisi Pue. I am Mamga, Sola Nasak Guyanima, Topia like party. Yamanangama, a tampa muri, Yasa do la raza. A so song pia dune, Zulun kaya duri a ball. Daya Murigo, Sonsan Sisi dari, a diga ion sight low sound ni de lule. I am Mamga, your body. Natown Nasata kunik fe faila, siana te moon now by. ညမနိုင်ငံတွင်အရက်သားတွေပေါ်ပြတ်မှတ်ထားကျူးလွန်တိုက်ခိုက်မှုတွေဟာအတိုင်းအတာပမာဏကြီးကြီးမားမားကြဲကြဲပြန့်ပြန့်ပေါ်ရှိလာခဲ့သလိုယူအက်ချက်ရှိရှိစနစ်တကျကိုတိုက်ခိုက်ကျူးလွန်တာဖြစ်တယ်လို့လည်းအိုင်အမ်အမ်ဖွဲ့ရဲ့အစီရင်ခံစာကဆိုထားပါတယ်လူတက်မှုမဒိမှုညမနေဆက်မှုဥပဒေမဲ့ထောင်ချတာနေရပြန်ပို့တာတွေနဲ့အတင်းအကျပ်လွှဲပြောင်းတာတွေပါဝင်နိုင်ငံတော်မှာဆေးရဆွေးမှုကျ
ဒီသတင်းရဲ့ပြည့်စုံကိုမရွှေကြည်ကတင်ဆက်ပေးသွားမှာပါဒီသတင်းရဲ့ပြည့်စုံကိုမရွှေကြည်ကတင်ဆက်ပေးသွားမှာပါဒီသတင်းရဲ့ပြည့်စုံကိုမရွှေကြည်ကတင်ဆက်ပေးသွားမှာပါစုံစမ်းစစ်ဆေးရေးကော်မရှင်ဟာသတင်းရင်းမြစ်9ကြော်ကရရှိတဲ့အချက်လက်တွေကိုစူးစမ်းပြီးတပ်တွေ2ကြော်ရဲ့ထွက်ဆိုချက်တွေကိုရယူနိုင်ခဲ့ကအထောက်အထားအမှုတွေတရား 35ခုကြော်ကအချက်လက်တွေကို လူခွင့်ရေးကောင်စီနဲ့ထွေထွေညီလာခံကိုလည်းနှစ်ပတ်လည်အစီရင်ခံစာတင်ပြသွားမယ်လို့ဆိုပါတယ်။အိုင်အမ်အမ်ကလည်း2019နဲ့2020ခုနှစ်အတွက်နှစ်ပတ်လည်အစီရင်ခံစာတွေထုတ်ပြန်ခဲ့ပြီးဂျနီဗာလူခွင့်ရေးကောင်စီနဲ့နယူးယောက်ထွေထွေညီလာခံတွေမှာတင်သွင်းထားသလိုမြန်မာအမှုကိုကြားနာနေတဲ့ကုလသမဂ္ဂနိုင်ငံတကာတရားရုံး ICJ မှာတော့မြန်မာနိုင်ငံဆိုင်ရာလွတ်လပ်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့နှစ်ပတ်လည်အစီရင်ခံစာမှာအသေးစိတ်ဖော်ပြသွားမယ်လို့လည်းရေးသားထားပါတယ်။ပြီးခဲ့တဲ့2029ခုနှစ်ကထုတ်ပြန်ခဲ့တဲ့ကုလသမဂ္ဂလူခွင့်ရေးကောင်စီဆုံးဖြတ်ချက်နဲ့ဖွဲ့စည်းထားတဲ့မြမအရေးလွတ်လပ်တဲ့စုံစမ်းစစ်ဆေးရေးရန်ရာအဖွဲ့ IMM ရဲ့နှစ်ပတ်လည်အစီရင်ခံစာထဲမှာလုံခြုံရေးတပ်ဖွဲ့ဝင်တွေလက်နက်ကင်တပ်ဖွဲ့တွေကကျူးလွန်တဲ့ကျားမအခြေပြုရာဇဝတ်မှုတွေဖြစ်တဲ့မရင်းပြူကျင်းမှုလိမ်မိုင်းဆိုင်ရာအကြံဖက်တဲ့ရာဇဝတ်မှုတွေပါဝင်အမျိုးသမီးနဲ့ကလေးတငယ်တွေကိုကျူးလွန်တိုက်ခိုက်ခံရပုံတွေနဲ့ပတ်သက်ပြီး IMM အဖွဲ့ကိုကုလလူခွင့်ရေးကောင်စီကနှစ်ထောင်ဆယ်ရှစ်ခုနှစ်မှာထူထောင်ခဲ့တာဖြစ်ပြီးရိုဟင်ဂျာအရေးကိစ္စတွေကိုလည်းဆက်လက်စုံစမ်းစစ်ဆေးနေတယ်လို့ပြောကြားထားပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ရဲ့အမှုမှာတရားလိုပြသက်တဲ့အနေနဲ့ထွက်ဆိုခဲ့တဲ့စီးပွားရေးလုပ်ငန်းရှင်ဦးမော်ဝေဇွန်လ29ရက်နေ့မှာအိမ်ပြန်ရောက်ပြီးဖြစ်ကြောင်းသူရဲ့
နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်နေပြည်တော်မြို့တော်ဝင်ဒေါက်တာမြို့အောင်နဲ့မန္တလေးတိုင်းဟိုကြီးချုပ်ဒေါက်တာစောမြင့်မောင်တို့ဆွဆွဲခံရတဲ့အမှုအချို့မှာတရားလိုပြသက်တည်အနေနဲ့ထွက်ဆိုခဲ့ပါတယ်။ အူမာဝေကိုဖမ်းဆီးပြီးတဲ့နောက်စစ်ကောင်စီကနှစ်ထောင်နှစ်ဆယ်တခုနှစ်မတ်လမှာဒေါက်ဆန်းစုကြည်ကိုတစိုးလက်ဆောင်ပေးခဲ့ကြောင်းထွက်ဆိုထားခဲ့တဲ့သူ့ရဲ့ရုပ်တံဖိုင်ကိုစစ်ကောင်စီဝါရဖြန့်မျှဝတ်တည်ရုပ်သံကနေထုတ်လွှင့်ခဲ့ပါတယ်။ အဲ့ဒီအမှုတွေအတွက်တရားလိုပြသက်တည်အနေနဲ့ထွက်ဆိုရတဲ့ယုံကြည်တစ်ခုမှာဥမာဝေကအဲ့ဒီငွေတွေကိုဒေါက်ခင်ကြီးဖောင်ဒေးရှင်းကိုလှူဒန်းခဲ့တာသာဖြစ်ကြောင်းတက်တည်ထွက်ဆိုခဲ့ပြီးတဲ့နောက်မှာတော့တရားခွင့်မှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဘက်ကိုလှည့်ပြီးတော့ထိုင်ကြရောခဲ့ပါတယ်။
ဥမာဝေအနေနဲ့2024ခုနှစ်ဖေဖော်ဝါရီလ3ရက်နေ့မှာဖမ်းဆီးခံခဲ့ရတာဖြစ်ကြောင်းသူ့ရဲ့ရေးသားချက်အရာသိရပြီးစစ်ကောင်စီကသူ့ကိုဖယ်နေရာမှာထိန်းသိမ်းထားခဲ့တယ်ဆိုတာကိုတော့မသိရပါဘူး ကိုရန်ကျန်းကိုမီးရှို့ဆန္ဒပြမှုအတွက်ဆွီဒင်အာဏာပိုင်တွေကတာလီဘန်ရှုံချတဲ့တရင်ကိုကိုနွေဦးမောင်ကတင်ဆက်ပေးမှာပါ Stockholm Yoshi, Belishi Ma, Mioda Duga, Koran Jango, Misho, Sanapiake Jendwe, Sweden Anabainugo, Jola Nesako Ye Jadari Nima, Afghan Taliban Yuga, Doda the Jeep Jitin, Wipanlibi, Daha, Nimyade Pada Diago, Sogajan Pidelu, Joja Libari, Taliban Anabainuha, Afghanistan Ma, Koran Jane, Israel Simian Ugo, Dangerswa, David Ponsu Tabi, Poker Sogamu, Loya Mugo, Tiran and Tichamba Tavari. Borunega, Stockholm Yo Pema Belishima, Koran Janzago, Misho Sanapiabo, Amyuda Dugo, Sweden Yet Depwega, Quimbuge and Dwa, Kabadwashi, Muslim Amyabia, Yetin, Wipamugo, Kangayavare, Yet Depweha, Lola Swamp, Yoso, Gwen Gagwe, Bimumiane, and Ye, Sanapiamugo, Quimbugera, Pibime, Lumyozu Nukubo, Jemmy Boy and Lonso Mune, Mula Iren Nangana Pide, Sanapia Amyudago, Amu Puinsi Nibare. ချမ်းမြေနယ်တန်တလန်မြို့ကိုစစ်ကောင်စီရဲ့လေတပ်ကဆွနာ21ရက်နေ့နေ့လယ်12နာရီအချိန်မှာတိုက်လေယာဉ်နဲ့နှစ်ကြိမ်ဖုံးကျဲတိုက်ခိုက်ခဲ့ကြောင်းချင်းမြို့သားတပ်မတော် ဟာခမျိုးကနေတန်တလန်မျိုးဘက်ကိုအင်အားဖြည့်တင်ဖို့လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အင်အားတရ50ပါးစစ်ကြောင်း2ကြောင်းဟာလေတီမတ်စ်လင်ပြင်းကိုမကျော်လွန်နိုင်ဘဲနဲ့တိုက်ပွဲရရတန်းနေကအခုချိန်ထိခန့်စစ်အတွက်အထိုင်စခန်းသဘောမျိုးပြင်ဆင်နေကြောင်းသိရပါတယ် တယ်လန်မြို့မှာအင်ဂျင်2000ဝန်းကျင်နဲ့လူဦးရေ1000ကျော်နေထိုင်ခဲ့ပြီးတော့စစ်ကောင်စီတပ်ဖွဲ့နဲ့ချင်းကာကွယ်တပ်ဖွဲ့ဝင်တွေတိုက်ပွဲတွေဖြစ်ပွားပြီးရနောက်မှာတော့ဒေသခံပြည်သူတွေဟာနေဆက်ရာကြေးရွာတွေနဲ့အိန္ဒိယနိုင်ငံမီဆိုရန်ပြည်နယ်ဘက်ကိုထွက်ပြေးခေါ်လုနေရကြောင်းအကူအညီပေးအဖွဲ့အစည်းတွေစီကနေသိရှိရပါတယ် ဝဂနာဂျေးစာတက်ရဲ့ပုံကံမှုကြောင့်ပူတင်အပြော့သွားပြီဖြစ်ကြောင်းဂျာမနီပြောရတဲ့တဲ့ရင်ကိုကိုနေဦးမောင်ကတင်ဆက်ပေးသွားမှာပါ Russia Thunder Vladimir Putin Ha, Wagner Jesus Tedue, Ponga Muja, Apio Dwabi Pichone, Ponga Muye, a song son or Jose Dugo, Shinshin Limitin and Deja, German and Deep Oleb Shoga, John Lanesse, Burune Map, Joja Libari, Wagner Gonzo, Jeb Gini Prigozin Ha, Moscow Do, Tedue Chitamugo, Yes Sign Libime, Bigger at Rimba Combine Ponga Muma, Putin Anna Choka Mune Pedabi, Megon Tosia Pielagebari. ယုတ်သိမ်းလိုက်တဲ့ပုံကမှုနဲ့ပတ်သက်ပြီးအိုလက်ဖျောရဲ့အကြေပြန်ဆုံးမှတ်ချက်တွေထဲမှာဒီအတွက်ရုရှားမှာရေရှည်အကျိုးဆက်တွေတေချာပေါက်ရှိတယ်လို့ဆိုပါတယ်။ပူတင်အားနည်းသွားပြီဆိုတာတေချာပါတယ်လို့အိုလက်ဖျောကအေးအားဒီအတန်လွှင့်ဌာနသို့ပြောကြားခဲ့ပါတယ်။တအူးဆန်မိုင်ဖွဲ့စည်းပုံတွေအာနာချုပ်ကင်မှုဖွဲ့စည်းပုံတွေမှာအကြောင်းတွေဖြစ်လာပြီးသူအမြဲတမ်းပြောနေကြအတိုင်းစင်မောမှာအမ
ဒီသတင်းရဲ့ပြည့်စုံကိုမွှေကြီးကတင်ဆက်ပေးသွားမှာပါဒီသတင်းရဲ့ပြည့်စုံကိုမွှေကြီးကတင်ဆက်ပေးသွားမှာပါဒီသတင်းရဲ့ပြည့်စုံကိုမွှေကြီးကတင်ဆက်ပေးသွားမှာပါအစားအစာနဲ့အကူအညီတွေလိုအပ်နေကြောင်းကုညီပေးနေတဲ့ဒေသခံဖွဲ့တွေကပြောပါတယ်ထမင်းတက်တဲ့အတွက်အနည်းဆုံးက3သိန်းကုန်ကြပါတယ်နေမြေအခြေအနေအရကုန်စည်နှုန်းတွေကလည်းတက်နေပါတယ်ကျွန်တော်တို့အဖွဲ့အနေနဲ့တက်နိုင်တယ်လို့က
ကိုရဲ့နေ့ညနေပိုင်းမှာလေပြည်သူကကွေးပူပေါင်းတပ်တွေကစလင်းချင်းမြို့နယ်ညောင်ပင်ကြီးရဲ့စခန်းကိုဝင်ရောက်တိုက်ခတ်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်12ဦးထပ်မင်းသေးဆုံးခဲ့ကလက်နက်ခဲယံတွေကိုသိမ်းယူနိုင်ခဲ့ပါတယ်။
Every second day, type was sent again up by Maro, Moya de Pagang, sick and see that Dariga Layabi, Yamaji Jiato I go, sit down to be up Michoni up to party. Sick and see that how Yamaji Jiato I Michoni Jinjao, did I get Uye Townchi, a Mielu Lucibi Shamniaza, and Yap the Dinalimia of Pesiga Nitiabare. Nas under the bone in it. Local do down a tejo say a lot of marigo, nine apple marine, sit down cigar, a year you read ringo, then subbit on mava, didn't a piece ago, machuji got then subbit on mavashe. Local lasa do down get a case on a patabi, then a badger, fancy can tie yare, deal nine and dabai, who sit your ma a tejo say a lot of my ye sound yet bene dune, kuni do say udo go, sit down cigar, supu out, long so mu, boma nyanga gazine, a mu pull like a look the yabare. So, what say you, huh? Shango, she be damn you, nay? Taruka, some musoma, did she be? So, not say any ga? A lot of ma, quay ye down so gay, eh? Say you, a lot of matamaka, counts on Kona Ugo? A logani took bay gate on the yaware? So, what name ye, huh? Sikan siga, sell so ye name me pit the matari ni abjabi? Pansy tadu rigo? So, I luck coni anima? She be damn you, nay, de ya yonshi, sikon yoma? Yon tok dome lule the yaware? Sikan siga, Jazataji ubri poma, Nayanga kajine, Poma sakune titone, a mupuin diase sutara pitelo, a lot of my ye song yet beni to regard Piovare. Pansy tare a lot of marine patabi, Nanga my drins are regani to say, Sikan siga, topia yamaro, Sanapia supu mumia pipo ah, Tweto lonzo to rego, pamita, a lot of my ye kuni song yet needed a poesi, Ashen leva rega gonsang by miagule. Sala pansi doma pitang pop yat tabare. Sikan siha, lagano go, sent into mandamiago, pansi ye yama. Boma naya nago, a miazo a don't you lay shiga. Dibo maya, tongue and nigani, don't near teeth some and I nap to bare. Anna dambina, a papa got you yin lare at any rita. A trade gong say no jimmy laya. A lot the marine ine. The nego, look at lead on shea jet. The lago, jet the danger that yashi nitara to bare. Nemeto medicine lung and cupide, Sarah Bawi. Gavato witte medicine conacu tolo nide. In I desk lung and suit at tolo binide. She be damune, daduga samuso mashide. Deo nang and dabai, hold sit yama te to say yoma. A lot of mamiaga, you could las and by ma. Look at lasa, do down get up to bade. Pansy tadu rego, chatin pian lo bebo. Yamanang and saya, uyo bat than yungale. So lana say any got to pian gebade. So, what is I am yago with Sikanga? Come on, load the mata magaga, PRB down so mumia pulo keraja. In I des long and suha, long am ya yes sanga, yamanang yangani tokawu pinsinita. So long as any any got tinya tabare. Some muso mashi that say on ne, Sikan sine bubang lo sound ni baga. Tea also, a ye you domelo. Mutan you know ye a soya and you tea ye. Load the ma winzi tanaga, so long as she any got topian tabare. Mizzima News Hour, Mizzima Today Season Go Disappear Kiraba, Dishu Abigail Rhythm Ya Along Go Jesu to Bad Dishibaration.